တားဒီရောပါဒီကနေ့နူဝင်မာလာ20ရက်နေ့မရင်စရာတည်င်းဌာနရီနောက်ဆုံးရရှိထားတဲ့တည်င်းတွေကိုကျွန်မပြန်နေခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမိတဲ့တည်င်းတွေကတော့ကြောက်တော်မျိုးကရည်သား6ရောက်ဟာအီအီထမလနဲ့ရှအလီဝင်ခဲ့တဲ့အတွက်ကြောင့်ကြောက်တော်မျိုးမှာရည်စခံမှာစစ်ကောင်စီတပ်ကဝင်ရောက်နေရာယူထားတဲ့ဆိုတဲ့တည်င်းကြောက်တော်စာကခ9ဟာပြစ်ခတ်တဲ့လက်မဲ့ကြီးကြီး၃လုံးဟာကြောက်တော်တရားစင်နဲ့လူနေရပ်ကွက်တွေထွေးမှာကြားရောက်ပေါက်ွေးခေတယ်ဆိုတဲ့တည်င်းနဲ့ တန်ကုန်မျိုးမှာတူထားတဲ့ဘုံခုချင်းတွေကိုစစ်တပ်ကပြန်ဖုတ်ခိုင်းခဲ့ရတဲ့ဆိုတဲ့တဲ့င်းပောင်းဝင်ထူချတဲ့တဲ့င်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရည်။ကျောက်တော်မျိုးကမျိုးမရေစခန့်အပောင်းဝင်မျိုးဝင်တရာဂစ်မနတီဂိတ်ကရေးသားတွေဟာထွက်ပြေးသူထွက်ပြေးရခိုင်တတိုအီအီထံမှာလက်နဲ့ရှာသူရှာဖြစ်နေတဲ့အတွက်ကြောင့်စစ်ကောင်စစ်တပ်ကမျိုးမရေစခန့်မှာဝင်ရောက်နေရာယူထားတယ်လို့လေတဲ့င်းရရှိပါရည်။ Gispanidi Taragai က Yidata 6ရောက်ဟာ Noiyamala 16ရဲ့ည9နာရီလောက်က AA ထံမှာလက်နှက်ရှအလင်းဝင်သွားတယ်လို့လေတိရပါတယ်။အဲ့ဒီလိုရေးတသား6ရောက်အလင်းဝင်သွားခဲ့တဲ့အတွေ့အကြောင် Gispanidi Taragai ကဂျန်နေတဲ့ရေးတသားတွေကိုစစ်ကောင်စီတပ်သားတွေကကားနဲ့ကြောက်တော်တောင်ပေါ်ကိုပြောင်းရွှေ့ထားတယ်လို့လေကြောက်တော်မြူခန့်တယောက်ကပြောပါတယ်။အဲ့ဒီအပြင်ကြောက်တော်မြူမရေးစခန်းကလည်းရေးတသားတချို့ထွက်ပြေးသွားတယ်လို့တရင်းတွေထွက်ပေါ်နေပြီး လတ်ရှိမှာကျန်နေတဲ့ရေးတွေနဲ့စစ်ကောင်စီတက်ကဝင်ရောက်နေရာယူထားတယ်လို့ကြောက်တော်ဒီသားခံရီကပြောပါရီရခိုင်မားတိုက်ပွဲပြန်လေးဖြစ်ပွားခဲ့တဲ့ငွေမာလာ73ရင်းတီရက်တာအတွင်းစစ်ကောင်စီတက်ရေးနေသားရောက်တက်စခန်းရေးစခန်းအပအဝင်စခန်းပေါင်း50နီးပါးကိုဆွံ့လို့ခဲ့တယ်လို့အေအေကထုတ်ပြန်ထားပါရီကြောက်ဖြူရန်ပြီတောင်ကုတ်ဘုတိတော်မောင်တော်ကြောက်တော်စားရေးရခိုင်ကမြို့နေရီကစစ်ကောင်စီတက်စခန်းရေးစခန်းနေသားဆောင်စခန်းတွေဟာလေအေအေထံမှလက်နက်ရှအလင်းဝင်ရောက်တာနဲ့ ဒေတာခန်ရီကိုစွန့်ခွာပြီးတော့ခပြေးတော်ရာတွေလေးရှိနေတယ်လို့လေးတီးရပါတယ်။မနေကနူရီမာလာ90ရည်ကကြောက်တော်မျိုးအချီဆိုင်စာကခကူကပြစ်ခတ်လိုက်တဲ့လက်နဲ့ကြီးကြီးသုံးလုံးဟာကြောက်တော်တကြားဆဲနဲ့လူနေရွက်ွက်အတွင်းကိုကြားရောက်ပေါက်ကွေးခဲ့တယ်လို့ဒေတာခန်ရီကပြောပါတယ်။အဲ့ဒီလိုကြားရောက်ပေါက်ကွေးခဲ့ပေမဲ့လေးဒေတာခန်ရီဟာဝုံးခုတ်ကျင်းတွေမှာဝင်ရောက်ခိုးလုံနေခဲ့တဲ့အတွဲကြောင့်ထိခိုက်မှုမရှိခဲ့ဘူးလို့လေးတီးရပါတယ်။ မင်းကညနေ9:00ခွဲလောက်ကတိုက်ပွဲဖြစ်ပွားတာမှရှိပဲဂျီသူရီနေထိုင်တဲ့လူနေရပ်ကွက်ဂျီယော်တွေကိုစကခခကိုကဥတီပြစ်ခတ်ခဲ့တယ်လို့ចៅតော်မျိုးខံတယောက်ကនរិន្សស្រាទិដင်းឋានៈពោលបារីលែនက်ជីជីរីဟာតាជាសែនយននីណាមកតលုံលាំរော်អ៊ូស៊ូកាយីរឿនណាមកតលုံ ਨੇ လူနေណាមកតលုံចៅយ៉ောက်បောက်꿜ခဲတယ်လို့သူကပြောបារីសិតတ်ဟာတိုက်ပွဲဖြစ်ပွားတာမှရှိပဲ ਨੇ လူနေជីယော်រីကိုយីរឿឆេះជីជីយ៉ាងតានពិកខ្តតាမျိုးរីကိုပြិលុនနေတဲ့ត្រွယ်ចောင်းជីតាខានរីဟာ တိထားပြီးနေနေကြရတယ်လို့လည်းတည်ရပါတယ်မင်းမြားကဆိုရင်ကြောက်တော်မျိုးပေါ်မှာစစ်ကောင်စီရဲ့ဟရင်တွေလဲပြန်ဝေးခဲ့ပြီးစကခကိုနဲ့ကြောက်တော်အချီဆိုင်တဲ့ရင်းတွေကလည်းလက်낵ကြီးလက်낵ငယ်တွေပြစ်ခတ်ခဲ့တယ်လို့ကြောက်တော်မျိုးတစ်ဖက်ကန်လက်မတော်ဥစုဖက်ကလည်းလက်낵ကြီးလက်낵ငယ်အတန်တွေထွက်ပေါ်ခဲ့တယ်လို့လည်းဒိတာခန့်တွေကပြောကြပါပါတယ်တောင်ကုန်းမျိုးပေါ်မှာတိုက်ပွဲဖြစ်ပွားလာရင်လက်낵ကြီးပြစ်ခတ်မှုအန်ဒီအေကိုဆိုးရင်ကြောက်လန့်တဲ့အတွက်ကြောင့်မျိုးပေါ်ရက်ကွက်တချို့မှာတူးထားတဲ့ပုံခုချင်းတွေကို စစ်ကောင်စီတပ်ဖွဲ့ဝင်တွေကပြန်ဖို့ခိုင်းနေတယ်လို့လို့သိရပါတယ်။노유မာလာ၁၆ရဲ့နေ့ကတောင်ကုန်းမျိုးပေါ်ရဲွက်တခုကလူနေအိမ်တိအိမ်မှာဘုံခုတ်ကျင်းတူးနေတဲ့အချိန်မှာကင်းလေ့နေတဲ့စစ်ကောင်စီတပ်ကទីသွားလို့ဘုံခုတ်ကျင်းကိုပြန်ဖို့ခိုင်းခဲ့တယ်လို့မြို့ခံအမျိုးသမီးတစ်ယောက်ကပြောပါတယ်။တောင်ကုန်းမျိုးမှာစစ်ကောင်စီတပ်ရင်းတွေနဲ့နီးဆက်တဲ့ရဲွက်တွေကဒေသခံတို့ဟာအခုနောက်ပိုင်းနေ့ရက်တွင်းဘုံခုတ်ကျင်းတွေကိုတူးနေကြတယ်လို့တောင်ကုန်းမျိုးခံလူမှုရေးတက်ကြော့လှချသူတစ်ယောက်ကပြောပါတယ်။ မြုခံတွေလုံချောင်ကြီးအခြေအနေအရဘုန်းခုတ်ကျင်းတူတဲ့ရက်ွက်နဲ့လမ်းတွေကိုနရင်ဇာကပေါ်ပြနိုင်တာမရှိပါဘူးစက်ကောင်စီတက်အနေနဲ့တောင်ကုန်းမြှိုထေးကိုရခိုင်တပ်တော် EA ကဝန်ရောက်တိုက်ခိုက်လာမှုဆိုးရိမ်နေတဲ့အတွက်ကြောင့်မြို့ပေါ်နယ်ခြေရော်တွေကိုဆက်သွေထားရစ်တေသားရှောင်းကူတရာတုံးစင်းတို့လေးဖြူဖြက်ခိုင်းခဲ့တဲ့အတွက်ကြောင့်ဖြူဖြက်ပြီးလိုက်ရတယ်လို့မြုခံတွေကပြောပါရစ်အဲ့ဒီအရပြင်ရခိုင်ကမြို့နေတွေမှာစက္ကန်သိန်းတိုက်ပွဲတွေစတင်ခဲ့တဲ့အချိန်မှာတောင်ကုန်းမြှိုကစစ်ဘွားရေးလုပ်ငန်းရှင်အပါအဝင် အယက်သားစီရောက်ကြကလေးစစ်ကောင်စီတပ်ကဖမ်းဆီးထားခဲ့တယ်လို့လေတီရပါပါလိတောင်ကုတ်မြို့နယ်မှာနဖက်စီရင်တင်းမာမှုတွေရှိနေတဲ့အတွက်တိုက်ပွဲအရှိမရွေးဖြစ်ပွားလာနိုင်တယ်လို့ဆိုပြီးတော့ဒေသခံတချို့ဟာဝုန်းခုတ်ချင်းတူနေကြတာဖြစ်တယ်လို့လေတီရပါပါလိဒီကနေ့ရရှိထားတဲ့ရခိုင်တင်းတွေကိုတင်းဆက်ပေးကြတာဖြစ်ပါလိဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ရက်ကတင်းတွေကိုလေးတင်းဆက်ပေးတော့ပါမယ် စစ်ခန့်ခံရလို့ပြတ်ကျသွားတဲ့စစ်ကောင်စီလီရင်ကလီရင်မွနှစ်ယောက်အထိကလီရင်မွတစ်ယောက်ကိုနှွေမာလာ၁၉ရည်နေနီးလည်နေနိုင်လောက်မှာဖမ်းဆီးရမိခဲ့တယ်လို့ NUG ကကိုယ်ရေးဝင်ကြီးဌာနကတည်င်းထုတ်ပြန်လိုက်ပါရီ။အပြင်းပြေပြေသူလူထုကို봉ကြီးတက်ပြတ်နေတဲ့စစ်ကောင်စီလီရင်မွဖြစ်သူဘိုးမုံໄຂတန်မိုးစစ်တက္ကသိုလ်အပတ်စဉ်54ကိုပြည်သူ့ကဘရေးတက်မတော် PDF နေပြည်တော်တိုင်းစစ်ဌာနလက်အောက်ခံတန်ရင်းတခွေတွေ KNDF နဲ့ KA တပ်ဖွဲ့ဝင်တွေက ဝိုင်းဝန်းရှာဖွေဖန်ဆီးနိုင်ကြဖြစ်တယ်လို့လေးသတင်းထုတ်ပြန်ထားပါတယ်။노이မာလာစတျက်ရည်နေ့မှာတော်လန်ရီအာစုတွေရဲ့ပြက္ခာမှုကြောင့်ပြက်ကျခဲ့တဲ့တရုတ်နိုင်ငံထုတ် KH အဘေါ်သာတိုက်လီရင်းကလီယီမိုးနှစ်ယောက်ဟာလီထီနဲ့ခုံထွက်ပြီးခပြေးပုန်းအောင်နေကြရတာကနေဖန်ဆီးမိကြတာလေးဖြစ်ပါတယ်။လီယီမိုးနှစ်ယောက်ရဲ့လီထီနဲ့အတုံးဆောင်တရှို့ကိုကီယင်းနီတပ်ပေါင်းစုက노이မာလာစတျက်ရည်နေ့မှာတွေ့ရှိခဲ့ပြီးတဲ့နောက်ရှာဖွေမှုတွေပြုလုပ်နေတဲ့အချိန်မှာ ပထမလူရင်မုံဘုံမုန်ခိုင်တက်မိုးကိုဖန်ဆီးရမိခဲ့တာဖြစ်တယ်လို့လေဆိုပါတယ်စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကတော့အဲ့ဒီလူရင်ဟာလက်ကျင့်ရီလူရင်ဖြစ်ပြီးပြန်တမ်းတဲ့အချိန်မှာဆက်ရှူရွေးမှုကြောင့်သာပြတ်ကြခဲ့တာဖြစ်တယ်လို့လေပြောဆိုခဲ့ပါတယ်ကိုကန့်ဒီသားလောက်ကင်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ပြိမိနေတဲ့ထိုင်းနိုင်ငံသားတွေပါဝင်တဲ့လူပေါင်း160ကျော်ကိုနှွေမာလာ69ရဲ့နေ့ကတရုတ်နိုင်ငံဘက်ကိုကိထုတ်ပေးနိုင်ခဲ့တယ်လို့ ထိုင်းနိုင်ငံခြားရေးဝန်ကြီးဌာနကပြောပါတယ်အဲ့ဒီရဲ့အသေးမှဖိလစ်ပိုင်နဲ့စင်ကာပူနိုင်ငံသားတရှို့ပါဝင်ပြီးသူတို့ကိုတရုတ်မြန်မာအနေဆက်ကနေတဆင့်တရုတ်နိုင်ငံဘက်ကပြန်လေးခွဆောင်နိုင်ခဲ့တယ်လို့လဲသိရပါတယ်သူတို့ကိုတရုတ်နိုင်ငံကူးမင်းမျိုးကနေတဆင့်စင်လုံကားလီနေစီနဲ့ထိုင်းနိုင်ငံဘန်ကောက်ကိုပြန်လေးခွဆောင်ဖို့စီစဉ်နေတယ်လို့လဲဆိုပါတယ်ဘန်ကောက်ကိုရောက်ရှိရင်တော့သူတို့ကိုလူကုံကူးမှုနဲ့တခြားရာဇဝမှုတွေကျူးလွန်ထားတာရှိမရှိစစ်ဆေးပြင်းပြင်းမှာဖြစ်တယ်လို့လဲသိရပါတယ် 다양한바위들에어소야미얀마နိုင်ငံ패챤락깐패마빠ိတ်မိနေသူတွေဟာလူကုန်ကူးမှုနဲ့အွန်လိုင်းအရဆိုမှုကျူးလွန်ရမှာပအဝင်ပသက်နေသူတွေဖြစ်တယ်လို့လေဆိုပါတယ်ပြီးခဲ့တဲ့စနေနေ့က락깐မှာ빠ိတ်မိနေတဲ့ထိုင်းနိုင်ငံသား၄၀ကျော်ကိုတာရှီလိုက်မီဆိုင်ကနေတဆင်ထိုင်းနိုင်ငံကိုပြန်လေခေါ်ထုတ်အပြီးမှာအခုထပ်ပြီးတော့ထိုင်းနိုင်ငံသားတွေအပါအဝင်လူပေါင်း၁၆၆ယောက်ကိုထပ်ပြီးတော့ခေါ်ထုတ်နိုင်ခဲ့တာလေးဖြစ်ပါတယ် နရီဇရာတင်ဌာနရဲ့နေ့စဉ်တင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေးထူးခြားတဲ့တင်ဆက်မှုကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါလိမ့်။ကျွန်မတို့နရီဇရာကထုတ်လွှင့်တဲ့တင်ဆက်မှုတွေကို www.nariizara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီဇရာရုပ်သံကိုကြည့်ရှုအားပေးခဲ့ကြရတဲ့အတွက်အကြီးအကျယ်ကျေးဇူးအများကြီးတင်ပါတယ်။အားလုံးအကြမ်းမွှေလန်းကြပါစေရှင်။